စစ်တွေမြို့နယ်မှာရှိတဲ့အုံတော်ရှင်မွတ်စလင်ဒုက္ခသည်စခန်းကိုမနေ့ညပိုင်းကမီးလောင်ရာမှာဒုက္ခသည်6ဦးသေဆုံးခဲ့ပါတယ်။ဒီမီးလောင်မှုနဲ့ပတ်သက်ပြီးရခိုင်ပြည်နယ်မိသက်ဦးစီးဌာနကတာဝန်ရှိသူတို့ကအရဖီကိုအခုလိုပြောပါတယ်။မာမောဒါခာတူလစ်စင်ကနေနောက်တရကဟိုအဒူလာမင်ဆက်စင်းနေတဲ့ဖာဒီဒါစီကွင်းသူကတော့ဆက်စစ်တဲ့ဇိုနီဟာခာတူသူကတော့အသက်60တိုယိုဘာခာတူသူကတော့အသက်30နှစ်ရေနဘက်ချကတော့ရှေမိုခတ်တူသူကတော့အသက်20နှစ်ဖုန်ချုံမတဘောကျွန်တော်ပြောပါမယ်နော်ကျဲ380ငါသိဒေတာကံမိုဆလင်ဒုက္ခသည်တူကတော့မိဘဒုက္ခသည်၃ပုံ၂ပုံခန့်ဟာဆွေမျိုးတဲ့အိမ်မှာနေရမလုံလောက်တဲ့အတွက်လက်ရှိမှာစခန်းပေးမှာပဲယာယီတဲတွေဆောက်ပြီးဖြစ်တယ်လို့နေထိုင်နေကြရတယ်လို့ပြောပါတယ်အခုလောလောဆယ်ကသူတို့ကအရေးကြီးတာကသူတို့ပေါ့နော်ဟိုစာနာရိတ်ခရဲ့ဟိုနော်ဘင်းတာလီဘဖြစ်စီဟိုယာယီတဲဖြစ်စီပေါ့အဲ့လိုပုံစံမျိုးသူတို့မှာအရေးကြီးတယ်အဲ့ဒီမှာအပင်တွေပါတယ်မရှိဘူးလေကိုကြီးသူတို့ဒီလိုပဲဟိုနေရမှာပါသုံးပုံတစ်ပုံကအမျိုးရှိကိုဝင်သွားတယ်နောက်နှစ်ပုံကဟိုကမ်ပိန်းနာမှာဟိုဒေတူနေပါတယ်ခင်ဗျရခိုင်ပြည်နယ်အစိုးရအဖွဲ့သတင်းထုတ်ပြန်ရေးကော်မတီဥက္ကဋ္ဌစီပင်သားရဲဝင်ကြီးဦးဝင်းမြင့်ကတော့တည်ဆုံသွားသူတို့ဦးစီတွေငွေကြေးသုံးသိန်းစီဒီနေ့ကူညီပေးအပ်ထားတယ်လို့မိသားစုအသုံးအဆောင်ပစ္စည်းတွေနဲ့ဆန်တပတ်စာကူညီထောက်ပံ့ပေးထားတယ်လို့ပြောပါတယ်ပေးဆုံးလာတဲ့သူတွေအတွက်တရားကိုသုံးသိန်းကူညီထောက်ပံ့ထားတယ်နောက်ပြီးတော့သူတို့ကကပုံးတွေ140ပုံးပြီးတော့အင်တော်စု140ပုံးကျောင်းပံ့ပိုးထားတယ်နောက်ပြီးတော့ဆန်ရိတ်ခါလေတပတ်စာဝတ်စာပံ့ပိုးလုပ်ထားရခုနေပြီးတော့ယာယီနေထိုင်ဖို့အတွက်ကတော့ဟိုသူတို့လုံပေးထားပြီးပြီလေမိဘဒုက္ခသည်တွေလက်တလုံးနဲ့ထားနိုင်ဖို့ယာယီအဆောင်တစ်ခုကိုစားလို့ပေးထားတယ်လို့လဲဝင်းကြီးဦးဝင်းမြင့်ကပြောပါရင်မနေ့ကဖြစ်ပွားခဲ့တဲ့မီးလောင်ဆုံးချုံမှုတံပိုးကတော့ကျက်385သိန်းဖြစ်ပြီးမွတ်စလင်အမျိုးသားတအုပ်ကိုအမှုန်ဖွင့်အရေးယူထားတယ်လို့ပြည်내မိသက်ဦးစီးဌာနကပြောပါရင်စစ်တွေမြို့နယ်မှာမွတ်စလင်ဒုက္ခသည်စခန်း12ခုရှိပြီးအိမ်ထောင်စုပေါင်း16000ကျော်နဲ့လူဦးရေစုစုပေါင်း9400ကျော်ရှိတယ်လို့သိရပါရခင်ဗျာ